2023ခုနှစ်စက်တင်ဘာလ29ရက်ဓမ္မပညာသင်တန်းရတ္တုအမှတ်စဉ်နှစ်သုတ္တန္တအနှစ်ချုပ်ဘာသာရဘာသတိပရဏသုတ်နန္ဒပိုင်ပို့ချချက်ဓမ္မနုပတနာရဲ့အပိုင်းလေးဖြစ်တဲ့ဘုဇင်ကပပဆိုတာခုရှင်းပြပြီးသွားပြီဘုဇင်ကရဲ့အဓိပ္ပာယ်တို့နောက်ဘုဇင်ခုနှစ်ပါးရဲ့အဓိပ္ပာယ်တို့အဲ့ဒါတွေသိပြီးတော့ရှုွက်အနေနဲ့ကတော့ကမ္မထာအာယုအနေနဲ့ရှေ့ပိုင်းမှာတော့ရှုတဲ့သဘောမဟုတ်ဘူးတော်တော်လည်းရှုလို့မရဘူးလို့ပြောတာမဟုတ်လောကီတရားမှန်သမျှအကုန်ရှုလို့ရတယ်ပေါ့နော်ကိုယ်တဏ္ဍာမှာဖြစ်တဲ့ပီတိတမောစင်ကိုလည်းရှုလို့ရတာဘာပဲဖြစ်ဖြစ်ကိုယ်တဏ္ဍာမှာရှိတဲ့ဝိရိယတို့ရှေ့ကတတိကိုနောက်တတိနဲ့ရှုမယ်ရှေ့ကပညာကိုနောက်ပညာနဲ့ရှုမယ်အဲ့ဒါလို့နန္နန်ချင်းရှုတဲ့အခါကျတော့ရှေ့ကဟာကိုနောက်ကနဲ့ရှုသွားတဲ့သဘောအဲ့တော့ဘုဇင်ခုနှစ်ပါးကိုလည်းပဲကိုယ်တဏ္ဍမှာဖြစ်ပြီးဆိုရင်ဖြစ်တဲ့ဘုဇင်ကိုနောက်ကညာနဲ့ထပ်ပြီးတော့ရှုမှတ်လို့ရတယ်ပေါ့ဒါကြောင့်မို့ဒီဘုဇင်တွေဟာဒီနေရာမှာတော့တတိပဒံအရာမှာဆိုလို့ရှိရင်ဓမ္မနုပဒနာအရာမှာဆိုရင်လောကီနဲ့ဆိုင်တဲ့ဘုဇင်တရားပဲကောက်ရမယ်လောကုတ္တရာတရားကိုမကောက်ရအောင်လောကီနဲ့ဆိုင်တာပဲယူပါဥပမာတတိဆိုရင်လောကီတတိရှိသလိုလောကုတ္တရာတတိလည်းရှိတယ်။ဓမ္မဝိဇ္ဇာပညာလည်းလောကီပညာရှိသလိုလောကုတ္တရာပညာရှိတယ်။လောကီပညာကိုတော့ရှုလို့ရတယ်။ဒါမို့ညာတင်းစညာနင်းစဥပ္ပောပိဝိပတ္တိဆိုရယ်။အရှုခံအာယုံကိုရှုသလိုပဲရှုညာကိုလည်းပြန်ရှုလို့ရတယ်လို့သူတို့ဆိုတာပေါ့။ဝိရိယတမ္ပုဇင်ကလည်းလောကီလည်းရှိတယ်လောကုတ္တရာလည်းရှိတယ်။လောကီဝိရိယကိုပြန်ရှုလို့ရတယ်။လောကီဆိုဒီမှာမြန်မာလူမျိုးတွေရဲ့ခေါင်းထဲမှာလောကီလို့ဆိုလို့ရှိရင်လူမှုရေးကိစ္စကြီးပဲတော်မြင်နေတယ်။နော်။လောကီဆိုတာဒီအဲ့ဒါကိုဆိုလိုတာမဟုတ်ဘူး။လောကနဲ့ပတ်သက်တာလောကုတ္တရာပဲမရောက်သေးတာမှန်သမျှလောကီကြီးပဲ။ဘုန်းကြီးတွေကိုတချို့ကလောကုတ္တရာခေါ်နေတယ်။ဘယ်မှာတော့ဘုန်းကြီးလဲလောကီပဲ။လောကထဲမှာပဲရှိသေးတာ။လောကထဲမှာရှိတာတွေမှန်သမျှလောကီတွေကြီးပဲကုန်လုံး။ယသောဘုရားရောဘုရားဖြစ်သွားတော့အကုန်လုံးလောကုတ္တရာလားဘယ်ဟုတ်မှာတော့ဘုရားမျက်စိကမြင်တာလောကီနဲ့မြင်တာပဲလေဘုရားမှာရှိတဲ့မျက်စိနာနာလျာကာယမနဆိုတာတွေကဒါလို့ဘုရားထဲမှာတချို့ကလောကီတွေကြီးပဲအကုန်လုံးရုပ်တရားအလုံးလောကီတွေမှာဆိုင်တယ်လောကနဲ့သက်ဆိုင်လောကီယဓမ္မလောကုတ္တရာဓမ္မလောကီယတရားနဲ့လောကုတ္တရာတရားလို့ဒီတရားနှစ်မျိုးရှိတယ်တဲ့မယ်လောကီယလို့ဆိုရဲအပြည့်နဲ့မကင်းတဲ့တရားတွေထဲမှာရောက်နေကြဒီသဘောကိုဆိုလို့တာเนาะအဲ့တော့လောကီစိတ်စေရသိက်နဲ့ပတ်သက်တာတွေမှန်သမျှပြန်ပြီးတော့တရားရှုလို့ရတယ်ကဲအဲ့တော့ဒါတွေဟိုရှင်းမိသားဆိုတော့မနေ့ကတတိတမုစင်ကိုပြောတယ်လို့ဒီမှာဓမ္မဝိဇ္ဇာတမုစင်ကနေအချင်းချင်းပြီးတော့ဟိုတဘာဝကိုနားလည်ပြီးလို့ရှိရင်တော့ရှုမှတ်သွားတဲ့ပုံစံတွေကအတူတူပဲဒါတွေကပယ်ရမယ့်တရားတွေမဟုတ်ဘူးဘုဇင်တရားတွေကတော့တိုးပေါအောင်လုပ်ရမယ့်တရားတွေပေါ့တိုးပေါအောင်လုပ်ရမယ်ဒါကြောင့်မရှိသေးရင်ရှိအောင်လုပ်ရမယ်ရှိပြီးရင်တိုးအောင်လုပ်ရမယ်ဆိုတော့သမဗရံတရား၄ပါးထဲမှာဒုတိယနှစ်ပိုင်းပေါ့နော်၃နဲ့၄အဲ့ဒါကိုဆုံးလို့ရတယ်သူကကုသိုလ်တတ်တတ်တန်တံဝါအစ္ဆတံစာမျက်နှာ19ဓမ္မဝိဇ္ဇာတမုစေနောက်ဆုံးပိုက်တန်တံဝါအစ္ဆတံဓမ္မဝိဇ္ဇာတမုစေကအဋ္ဌိမေအစ္ဆတံဓမ္မဝိဇ္ဇာတမုစေကောတိပသနာတိမိမိတန်တံမှာရှိနေတဲ့ဓမ္မဝိဇ္ဇာတမုစေကိုလည်းငါတန်တံမှာဓမ္မဝိဇ္ဇာတမုစေရှိနေပါလားလို့သိရမယ်အတ္တံဝါအစ္ဆတံဓမ္မဝိဇ္ဇာတမုစေက
Nanti me isadan dhamma wisaya tamu singgo di pasar nadi tercampai. Bibi tanama masih de dhamma wisaya tamu singgo le. Ngatanama dhamma wisaya tamu sing masih balalu tiame. Setasa anubanada dhamma wisaya tamu singgata obaro hodi tinsa pasar nadi. ยะทาเนี่ยตันนักคือปมาลุเปญเนี่ยขาจ้ะรออเจนจ้องโทจ้องนี่ไม่หลุดออกไปเนี่ยชุบพี่တော့ตะคาเรเนี่ยเปียวปมามาอเจนนี่โทฤไม่ใช่หูปอเนาะปมาซาสิสิมาตลอดบาลีเนี่ยเส้นหน่วยพี่တော့เปียวเองเนาะอเจนเนี่ยโทเนี่ยเปียวออกมาเว้ยเนาะเมียมาซาสิสิเนี่ยเปียวมั้ยสวยมะผิดดีတော့ธรรมวิเศษตัมมุสิผิดปอลาซีได้อาจารย์ก็เลยตีได้ฮะ มาผิดเตเรธรรมวิเศษตัมมุสิผิดปอลาจีนเนี่ยอาจารย์ก็เลยตีได้อาจารย์ก็เลยตีได้ยถาสะอุปนัตตะธรรมวิเศษตัมมุสิงัตตะภาวนายะปาริปุริโหติตินสะปาสานาติ ဒါဖြင့်ဖြစ်ပြီးသားဓမ္မဝိဇ္ဇာတမ္မုစင်ရဲ့ဘာဝနာဖြင့်တိုးတက်ပြည့်စုံမှုပြည့်စုံခြင်းအကြောင်းကိုလည်းပဲသိတယ်ဖြစ်ပြီးသားဓမ္မဝိဇ္ဇာတမ္မုစင်ရဲ့ဘာဝနာဖြင့်တိုးတက်ပြည့်စုံလာခြင်းဤအကြောင်းကိုလည်းသိတယ်ဘာကြောင့်တိုးတက်လာနိုင်တယ်ဘယ်လိုလုပ်ရင်တိုးတက်လာမယ်ဆိုတာကိုသိတယ် ဒါဓမ္မဝိဇ္ဇာသမုတ်စေကိုညံမှာယုတ်ရဏန္တရားတွေကိုဆင်ញင်နိုင်တဲ့အသိဉာဏ်အဲ့ဒီအသိဉာဏ်ကိုမှရှိတယ်မရှိဘူးအရင်သိသိပြီးရင်မရှိသေးရင်ဘာကြောင့်ရှိအောင်ဘာနဲ့ရှိအောင်လုပ်မလဲရှိပြီးရင်ဘာနဲ့တိုးအောင်လုပ်အောင်လဲဒါပဲလောကမှာလူတွေဒါမှတမ်းမှယုတ်ရှင်းတဲ့အဓိပ္ပာယ်တွေပါ တဏ္ဍဝေကြီးမရှိသေးရင်ရှိအောင်ကြိုးစားတယ်ရှိပြီးသားငွေကြီးတိုးအောင်လုပ်တယ်ဒီအဓိပ္ပာယ်ပဲဒါလက်တွေ့ကဲနောက်တစ်ခုဝိရိယတမ္မုစင်ကိုကြည့်အောင်တန်တံဝါအစ္ဆတံဝိရိယတမ္မုစင်ကအဋ္ဌိမေအစ္ဆတံဝိရိယတမ္မုစင်ကိုတိပ္ပာသနာတိဒီပါဠိလေးတွေလေ့ကျင့်ရတော့အောင်ဖတ်ဖို့လိုတယ်ပေါ့ဖတ်ရင်ဖတ်ရင်အဓိပ္ပာယ်လေးတွေစဉ်းစားတော်လို့ရှင် นอกจากปาลีสกอลาร์เราผิดตัวไหนนะผิดป่ะไม่ผิดพูดไม่ซูไหนมาเนาะที่ตะลุงสีตะลุงสีอธิบดีก็ปัดตัวแล้วพุ่งนี้สาธิตในอาการจ้ะเราดีแต่เต้ใส่ถามมั้งจ้าล่ะผัดปีน้าเลยอยู่งั้นเราไม่จ้าผัดปีน้าเลยเอาเต็มยังไงปีบีสุดแล้วมากรามาเนี่ยตัวแรกอาการจ้ะเราปูบีแล้ว อธิบดีปูน้าเลยล่ะเอาได้โหเรบ่คอมโพสิชั่นเราดิคอมโพสิชั่นน้าเลยรู้สิสัจฉะน้าเลยรู้สิถ้าอธิบดีเปลี่ยนลงยากตัวสัจฉะน้าเลยเอาเย็นลงอ่ะปาลีปาลีโจษาผัดโจษาผัดได้อาการจ้ะปาลีนี้นอกจากรู้สิเมียนมาโลไม่จิจินเนาะชุบเตะหลุเทนตัวเลยเว้ยหุเตะเลยอังกฤษอ่ะตัดเตะหลุก็เลยประมาณ 3 ผัดดอกกูหลุပြောတာจ้าဘူးတယ်ဟိုအင်္ဂလိပ်လိုဖတ်ရတာပူရှင်းတယ်လို့ပြောတာတွေလည်းကြားရတယ်ပေါ့เนาะရှင်းတယ်တော့မှန်တော့မှန်တယ်အရဟံဆိုရင်ပါဠိကသုံးလုံးပဲဆိုရတယ်ဗမာကျတော့ဆိုလို့ရတာเนาะစိတ်괴ရအရနိုင်မကောင်းမှုကိုပြုတော့မမှုတော့မြတ်စွာဘုရားဆိုအရှိကြီးဖြစ်သွားတယ်ဘာလို့ပြန်ပွထွက်သွားတာပဲဒါတုံးကမဲ သူဘာသာနဲ့သူကကြစ်ကြစ်ကလေးစလုံးလေးသုံးလုံးကိုဘာသာပြန်လိုက်တဲ့အခါပွထွက်သွားတာဒါမှမဟုတ်စာအုပ်ကြီးတွေဖောင်းသွားပွလာပွလာတဲ့အချိန်ကလည်းဦးကြီးပြောဆိုကုံသွားတာဘယ်ဘာသာဖြစ်ဖြစ်ဘာသာတစ်ဘာသာအနေနဲ့ဘာသာပြောင်းရင်ပွတာအဲ့ဒီပွရောင်းကြီးဖြစ်လာတယ်ပေါ့ကြစ်ကြစ်လေးလေးဖြစ်ဖို့ပြန်မှုတော်တော်ခက်တယ်စေတုံးကပကန်းခေတ်က ဘိုးဘွားမိဘတွေပညာရှိတွေစူးစမ်းကြတယ်သူတို့
ပါဠိတွေကိုအကုန်လုံးသူတို့ဘာသာပြန်မှုကြိုးစားတာတပည့်ညွတ်ညံတောင်မှပဲရှေးအောင်စားထဲမှာသူတို့အသုံးပြုထားတာဆောင်းဖို့အနေနဲ့မော်တိုအနေနဲ့အသုံးပြုထားတာရှိတယ်တပည့်ညွတ်ညံကိုတိဆက်မြင်နှံ့လို့ပြန်ထားတာချစ်အခုခေတ်လူတော်မှာအဲ့လိုမပြန်တတ်ဘူးဘယ်လိုပြန်မလို့ဆိုတပည့်ညွတ်တပည့်ညွတ်ညံလို့လည်းပြန်ရင်ပြန်မယ်အလုံးစုံကိုသိစရာမှန်သမျှအလုံးစုံကိုသိတော်မူသော တိနိုင်တော့ညာလို့ဒီလိုပြန်မယ်ဆိုအကျေကြီးဖြစ်သွားတယ်အဲ့ဒါကြောင့်မလို့ပါဠိဖတ်တဲ့အလေးအကျင့်လေးလုပ်ပြီးဒါဖျားကိုယ်တိုင်အသုံးပြုခဲ့တဲ့ဘာသာစကားပဲဆိုပြီးတော့ကြစ်ကြစ်လစ်လစ်ကလေးပါဠိလိုဖတ်တာဘိုကေဘူလာရီလေးတွေမှတ်တဲ့နေပေါ့မှတ်သွားမယ်ဆိုလို့ရှိရင်ဒီတဝက်ကနေနောက်တော့ဒီတဝက်ကနောက်တော့ဆိုရင်ပါဠိစကားလုံးတွေအများကြီးရတော့အများကြီးရတော့လို့ရှိရင် နောက်တနေ့တနေ့ရမှာတမျိုးတွင်တမျိုးထပ်မှတ်လိုက်အောင်1 2 3ရတော့ရှိမှာကြီးပဲအင်္ဂလိပ်စာလဲတူတူပဲလေ1 2 3ရှိတာပဲစကားလုံးတစ်လုံးနဲ့မဲ့1 ဒိဗယ်တမျိုး2ကဒိဗယ်တမျိုးဒီလိုရှိတာပေါ့ဒါတော့ဝတ်ကွန်တက်ကိုကြည့်ပြီးတော့ဒါပြောလို့ရဟုတ်ပြီကဲဒီမှာလဲဘာသာပြန်ကြည့်အောင်တန်တန်ဝါအစ္ဆတံဝီရိယတံဘုဇင်္ဂ အထိမေအစ္ဆတံဝိရိယတံဘုဇင်္ဂောတိပါဇာနာတိမိမိတဏ္ဍာမှာရှိတဲ့ဝိရိယတံဘုဇင်ကိုလေငါတဏ္ဍာမှာဝိရိယတံဘုဇင်ရှိနေတယ်လို့သိတယ်အတ္တံတံဝါအစ္ဆတံဝိရိယတံဘုဇင်ကနတ္ထိမေအစ္ဆတံဝိရိယတံဘုဇင်ကိုတိပါဇာနာတိအဲ့ဒီမှာဝိရိယတံဘုဇင်ကံအောင်းသားကြဝိရိယတံဘုဇင်က ခံတဲ့ခေါ်ဘာဖြစ်လို့ဖြစ်သွားတာလဲဒါကိစ်အင်တင်းကိုလိုက်တာအင်္ဂလိပ်ကျတော့ဒါဒီမရှိဘူးအင်္ဂလိပ်ကကိစ်အင်တင်းနေမရှိဘူးသူကပရီပိုဇီရှင်းဆိုတာကိုသုံးတာပရီပိုဇီရှင်းဆိုတာပရီပိုဇီရှင်းပဲစကားလုံးရဲ့ရှေ့မှာတခုထပ်တိုးလိုက်တာနော်တခုထပ်တိုးတာတချို့ကကျတော့မတိုးဘူးတိုးတယ်ကတိုးတယ်ကိုယ်စွင့်ဥမာတူတော့ဘာလို့ထဲတာရှိတယ် Up to share, from low terra share, Daria English preposition. Palija alumo, now sell look or do ya, case in den look or. The second alone, now any sell it. To a premium of your daughter, so my if your daughter. We are the Mozinga, we are the Mozingo, we are the Mozinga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 , now we are the Mozinga, he the Mozinga. ဒီဟိုဝိပတ်တွေနဲ့တွဲလိုက်မယ်ဆိုရင်အများကြီးပဲအများကြီးဆိုလို့ရတယ်အများကြီးဆိုနောက်ဆုံးပဲထိအောင်ဝိရိယတံဘုဇင်ကေတုထိအောင်ရောက်သွားတယ်နော်သူကပါဠိမှာ preposition က 14 ခုရှိတာအဲ့ဒီ 14 ခုတိုင်းပဲနောက်ကနေလိုက်ကတ်တာသူကနောက်ကနေလိုက်ကတ်တာ နောက်ကနေလိုက်ကတဲ့အခါကျလည်းလိန်အားလျော်စွာသူကဒီလိုစကလုံးတွေအများကြီးဖြစ်သွားတယ်။တိယောအာယောနာဟိတနံသမဟိတနံသမိန်သူဆိုတာအဲ့ဒီတိုင်းပဲလိုက်ကတ်တယ်။ဒါကဂရမသင်လိုက်တာလွယ်လွယ်လေးရဒီစကလုံးလေးမှတ်မယ်ဆိုရင်တော့သိမ့်မခက်ဘူးပေါ့နော်။မမှတ်ဖဲနဲ့မေးလွယ်ရင်ကတော့မရဘူးဒါတော့ဟုတ်တာ။ဘယ်ပညာဖြစ်ဖြစ်မှတ်နိုင်မှာရမှာပဲ။ ရစမတတ်တော့ဘူးအဲ့ဒီလိုပါလို့နော်အဲ့တော့ရလွယ်လဲရလွယ်ရမယ်မေးလဲမမေးရအောင်အဲ့တော့ဒါလေးကိုအလုံးကောင်းလေးတွေမှတ်သွားလိုက်ဟောဒီနေရာမှာခံဒီနေရာကျတော့ခေါ်ဖြစ်သွားပါလားဆိုတာလေးကိုကြည့်ဒါကိစ်အင်တန်နေပြောင်းသွား
ကဲဆုံးမယ်ကြည့်မယ်အဲ့တော့ဖာသာပြန်ပြသွားမယ်တလုံးစီမပြန်တော့ပဲနဲ့အတ္တန္တံဝါဣဇ္ဇတံဝိရိယတံမုစင်ကဏ္ဍတိမေဣဇ္ဇတံဝိရိယတံမုစင်ဟောတိပသနာတိမိမိတဏ္ဍမှာမရှိတဲ့ဝိရိယတံမုစင်ကိုလေလဲဆိုတာဝါလာတယ်ဒိဗေငါတဏ္ဍမှာဝိရိယတံမုစင်မရှိဟုတည်တယ် ယထာသဥပ္ပန္နတဝိရိယတမ္ပုစင်ကတ္တဥပ္ပါရဟောတိတင်္စပါသနာတိဒါဖြင့်မဖြစ်သေးတဲ့ဝိရိယတမ္ပုစင်ဖြစ်ပေါ်လာခြင်းရဲ့အကြောင်းကိုလည်းသိတယ်မဖြစ်သေးတဲ့ဝိရိယတမ္ပုစင်ဘာကြောင့်ဖြစ်လာတယ်ဆိုတာကိုလည်းသိတယ်ဒါဒီလိုပြန်လို့လည်းရတယ်နော်ယထာသဥပ္ပန္နတဝိရိယတမ္ပုစင်ကတ္တဘာဝနာယပါရိပူရိဟောတိ တင်္စပါသနာတိဒါဖြင့်ဖြစ်ပေါ်လာပြီးသောဝိရိယတံဘုဇင်တိုးပွားပြည့်စုံလာမှုပေါ့နော်တိုးပွားအောင်လုပ်လို့တိုးပွားပြည့်စုံလာမှုကိုလာခြင်းရဲ့အကြောင်းကိုလည်းသိတယ်ဘယ်လိုတိုးပွားပြည့်စုံစေရမယ်ဆိုတာကိုလည်းသိတယ်ဒီလိုဒိဗေကျဖြစ်ပြီးသားဘုဇင် ဝိရိယတံဘုဇင်ကိုဘယ်လိုတိုးပွားပြည့်စုံအောင်လုပ်ရမယ်ဆိုတာကိုလည်းသိတယ်ရုပ်စရာနော်အဲ့ဒီတိုင်းပဲဒီချက်လေးချက်ကိုသိဖို့လိုတယ်လို့တန်တံဝါဣဇ္ဇတံပိဋိတံဘုဇင်ကအဋ္ဌိမေဣဇ္ဇတံပိဋိတံဘုဇင်ဂောတိပါသနာတိမိမိတဏ္ဍာမှာရှိတဲ့ပိဋိတံဘုဇင်ကိုပိဋိတံဘုဇင်လို့ဆိုတာဒါဝါရတခုအနေနဲ့ပြောလိုက်တာပေါ့နော် အတိညာရဲ့အထောက်အကူဖြစ်တဲ့ပိဋိအတိညာရဲ့အထောက်အကူဖြစ်တဲ့နှစ်သိမ့်ကျေနပ်မှုဟုတ်ပါလို့ပြန်အတိညာရဲ့အထောက်အကူဖြစ်တဲ့နှစ်သိမ့်ကျေနပ်မှုသို့မဟုတ်ယောဂီပုဂ္ဂိုလ်ရဲ့အထောက်အကူဖြစ်တဲ့နှစ်သိမ့်ကျေနပ်မှုဘောဓိဆိုတာယောဂီပုဂ္ဂိုလ်လည်းပြောတယ်တနည်းကအတိဟိုသိတဲ့တရားများရဲ့အထောက်အကူနော် ဘောရီမီရတဲ့တရားတွေရဲ့ယူနီတီအော့ဆက်ဗင်အဲ့တော့ပိဋိတမုဇင်လို့ပြောလိုက်တာကလူတွေနားထဲမှာရောက်သွားပြီတခုစီပါတာတော့ကိုကနားလဲရပိဋိတမုဇင်ဆိုဒီမှာအသိဉာဏ်ဖြစ်ဖို့အတွက်အထောက်အကူဖြစ်တဲ့နှစ်သက်ကျင်နှမှုလို့ဆိုလို့တယ်နှစ်သက်ကျင်နှမှုတွေကအများကြီးပဲလေအသိဉာဏ်ရဲ့အထောက်အကူမဖြစ်တဲ့နှစ်သက်ကျင်နှမှုကဘာရော ที่ป้องโลวันตานี่ล่ะรู้เนาะตะชาลောกิกิสสะนี่เนี่ยอ๋อเมียนจี้บัวโลวันตาราดูธรรมยูนี่ไอ้ปิฏิตัมโมสินนี่ฮะเนาะทีนิเทศเจตนะมุก็อติญญ์ด้วยไม่เข้าพูตัวรู้สรุปแล้วป่ะอัตตันตังวาปิฏิตัมอิสสัตตังปิฏิตัมโมสิงหานัตถิเมอิสสัตตังปิฏิตัมโมสิงโหติปาสานาติ မိမိတဏ္ဍာမှာမရှိသေးတဲ့ပိဋိတံဘုဇင်ကိုလေငါတဏ္ဍာမှာပိဋိတံဘုဇင်မရှိဘူးဟုသိတယ်ယထာသဥပ္ပန္နတပိဋိတံဘုဇင်ကတ္တဥပ္ပါရောဟောတိတင်္စပါသနာတိဒါဖြင့်မဖြစ်သေးတဲ့ပိဋိတံဘုဇင်ဘယ်လိုဖြစ်လာနိုင်လဲဆိုတာကိုလည်းသိတယ်ယထာသဥပ္ပန္နတပိဋိတံဘုဇင်ကတ္တဘာဝနာယပါရိပူရိဟောတိတင်္စပါသနာတိဒါဖြင့် ဖြစ်လာပြီးသားဖြစ်တဲ့ပိဋိတံဘုဇင်ကိုဘယ်လိုတိုးတက်ပြည့်စုံအောင်လုပ်ရမယ်ဆိုတာကိုလည်းသိတယ်ဘယ်လိုလုပ်ရင်တိုးတက်ပြည့်စုံလာနိုင်တယ်ဆိုတာကိုလည်းသိတယ်ဒါလို့ဆိုလို့နောက်တစ်ခုတန်တံဝါဣစ္ဆတံပတ္တတိတံဘုဇင်ကအဋ္ဌိမေဣစ္ဆတံဣစ္ဆိုတာလေးကဗမာကသာဣလို့ဖတ်တာ သူတို့နိုင်ငံသားတိုင်ပြည်ကြီးကြတော့တခြားဗမာကလွဲရင်ပေါ့လေဂျန်တဲ့လူတွေကအဋ္ဌတံလို့ဒီလိုဖတ်တယ်အဋ္ဌတံအဋ္ဌအဋ္ဌဆိုတာဇာလေးကိုတတန်နဲ့ပဲထွက်တယ်ဗမာလိုဣလို့မထွက်ဘူးဥမာမဲ့မင်္ဂလာဆိုရင်မင်္ဂလာလို့ပဲထွက်တယ်အညမညာဆိုရင်အညမညာလို့ပဲထွက်တယ်တေးသေးသေးတန်နဲ့ပဲထွက်တယ်နော်ဒီစတ္တဆန်တွေလုံးဝမရှိဘူးသူတို့ဆို ဥပ္ပစ္စတိမဟုတ်ဘူးဥပ္ပတ္တိဥပ္ပတ္တိနည်းနည်းလေး
เลยไปดาเวชิอุปัจฉติเบคุဆိုလို့ရှင်ဘိတ်နောက်ကကဘိတ်ခုတိလို့ဖတ်တာသူတို့ဖတ်တာဘိတ်ဘိတ်ရဲ့နောက်မှာကတန်လေးပါတယ်ဘိတ်ခုတိလို့တန်ထွက်တယ်အဲ့ဒီပုံစံကတော့ဒီလိုပဲဆိုတာပဲเนาะအရင်တော့အီရန်စစ်ပွဲတုန်းက ဒီရိုအားနေအတန်လွှင့်နေတဲ့အတန်နေအင်္ဂလိပ်လိုလွှင့်နေတယ်ထင်ပဲအတန်လွှင့်နေအီရန်ရဲ့အီရတ်ရဲ့မျိုးတော်ဖြစ်တဲ့ဗမာတွေခေါ်တော့ဘက်ဒက်ပေါ့နော်သူတို့အတန်လွှင့်နေတာကိုအင်္ဂလိပ်လိုအတန်လွှင့်နေအောင်နားထောင်ကြည့်ဘက်ဒက်ဘက်ဒက်အဲ့လိုလက်နေတာသူတို့အတန်ဘက်ဒက်မဟုတ်ဘက်ဒက်နော်အဲ့လိုအတန်လွှင့်နေအဲ့တော့ဒီပါဠိဖတ်တာတွေကလည်းအမျိုးဆုံး ဘယ်သူကမှန်လဲလို့ပြောရင်ဗမာတွေအတွက်ကတော့ဗမာဖတ်တာမှန်တယ်လို့ပဲပြောလိုက်ပေါ့နော်ဗမာတွေနားနဲ့မှန်တယ်လို့ပြောတာနော်အဲ့တော့ဘယ်သူကမှန်တော့မေးကြည့်မယ်လို့ဆိုလို့ရှင်ဒီစကားကအော်ရီဂျင်ကဘယ်ကလဲဆိုတာပဲမေးပြီးတော့တီဟိုနေတော့ကတီဟိုကလူဘုန်းကြီးတွေပြောတာကြားဘူးတယ်တီဟိုတွေကအင်္ဂလိပ်စာသိပ်ပြီးတာပဲတဲ့ အင်္ဂလိပ်တွေတောင်သူတို့လောက်မပြီးဘူးတဲ့အဲ့လိုတောင်ပြောတယ်ဆိုတော့အင်္ဂလိပ်ကိုအင်္ဂလိပ်စာသူတို့ကအပီဆုံးပဲတဲ့အင်္ဂလိပ်တွေတောင်သူတို့လောက်မပြီးဘူးလို့ပြောတယ်အဲ့တော့ရေးကြည့်တာတော့တခါတော့ကတီဟိုဘုန်းကြီးတပါးကနေဗမာလူဖတ်တဲ့အတန်တွေကိုသူတို့ကဟိုသူတို့ကြားတော့ရည်တယ်ပေါ့လေရည်တော့ဘုန်းကြီးကပြောတာမင်းတို့မရည်နဲ့လို့ ဗမာအတန်ကဗမာလူမျိုးတွေအတွက်လို့မင်းတို့အတန်ကလည်းမင်းတို့လူမျိုးတွေအတွက်လို့မင်းတို့ဖတ်တာလဲပါဠိတန်မဟုတ်ဘူးလို့ဗမာဖတ်တာလဲပါဠိတန်မဟုတ်ဘူးလို့ကိုယ်တန်တဲ့ကိုပါဠိရဲ့အော်ရီဂျင်ကအိန္ဒိယပဲလို့ဆိုတော့အနည်းကဆုံးကအိန္ဒိယဒါရီကဆွဲလန်းစရာမဟုတ်ပါဘူးနော်ဆွဲလန်းစရာမဟုတ်တော့တချို့ကဗမာဖတ်တာမှမှန်တယ်ဟိုမှာဖတ်တာမှမှန်တယ်ဒါငင်းစရာမလိုဘူးလေဘယ်ကလာတဲ
chada. Oh, through the journey, Dananganan irreligion domabe, Tida like Webian Dorabe, Sharia to Mamadura. Pamabi Reman irreligion, Mother Gavia, Madura, Mia, no? O Planguido, so a pet to Marum, Pianguo, Planguizu. I love your Harishid, no? Pajan Leo, background less. Somya on with Somra on, but do I do any else? A dunya and a duwe. Hello, Kunia Nego, a puppy. Though the intonation and pronunciation, Pachemilalo solution, I know. Intonation and pronunciation, a paying, through than the jaw, pile. Tirawara Dengaduwaro, intonation and pronunciation, a pile. The pattern later, machine bugu, I don't know. Pamata wet. No, Pamata wet, glada wet, shit high. Umame Tandawa is a down, pity dambosing angle. Sandawa itch a down, pity sambo jingan solution. The Pamata wet, glada wet, shit high. They gave Payamaro, Sandanwa, Ajatam, PD Sambo, Changa, Alupama to Rude Dane, Nisa Tepo. No? The international pronunciation, Alupator. Hobby, Bodu Data. Adandawa is a damn PD than Wosing, and Natime is a damn PD than Wosing or Dipasanati, Dilutua. Patati leve, Ditaimetua, no? Tamari le Ditaindua, Upeka, Pide Kajaro. Idi isa dawa damedu dama nubadi weredi. Pehe dawa damedu dama nubadi weredi. Isa dawa be isa da be dawa damedu dama nubadi weredi. Inipin isa da tomato night. Mimi tanana shino tomato night. Tamahu shupi nei. Pehe da turubaru ya tanana shino tomato night. Tamahu shuli nei. Mimi Dananduwa than a machijare, tomato nile, the lazy tamahu shuye ne tilosono repo, no? Digon choga. Da, we badana shura.
The Muria Nubadi, the Muria Dama Nubadi Wadame do, we had a dee. Tamado Nai, Chichondiago, Shulia Lene E. Waya Dama Nubadi Wadame do, we had a dee. Tamado Nai, Chochondiago, Shulia Lene E. The Muria Waya Dama Nubadi Wadame do, we had a dee. Tamado Nai, Chichondiago, Yanka Chichondiago, Yanka Chochondiago, Shulia Lene E. Ati dama di wa banada the deepisu badi da hodi. Shavari wa nyana madaya, but either di madaya. To yogi boguma, tama si nire lo, tama si nire lo, shure ayum pide, tama si nire lo, adinyam chipu dwe, the di swam yebu dwe, to yogi boguma, the di diaha, sheshu, oh, so them yam yet di shine. I'm at the Dina Tasura, Gino, the Dina Taga, but they the Diso, Dudelare, the Di Dracupiora. Yanama Dayale, Adinani, Dudelara, Piora. Sing a singer, the Disura, Peroma Pudoram, Shivu, Pinya Leve, Nausoma, Vibadana, Pinyani, Mabinati on Tedoma, Pinyaru, the Dios, or Domian Dama. Domiana, Beboma, Domian also, Titama, so the Ayomoma, where Domian Dama. ที่ได้ไปก็เปล่าเนาะอันนี้ที่เราสาวิหารดีที่ธรรมะสุรเอายมมาตนาอดุยเดทีอเมียนเนี่ยแหละมาปัตตะเพณีเลยนาสังเกณฑ์สิโลกิอุปาทิยะดีอายุสุรโลกาจีมาบาโกมะสวะตนาเดทีเนี่ยสวะลันน่ะไม่ใช่หรอกเลยลงว่าลดตัวไปถ้าวิบวัตสิได้ไปตนาลดตัวได้เดทีอ่ะลดตัวได้ เบิกเวียนโนเอวมบิขออีโดลินเบิกขุยะหันติธรรมเมตุธรรมโนไหนธรรมานุปัตติธรรมตัตตตุโพสิงเกตุโพสิงคนบาหุสวะกงโนธรรมเมตุธรรมโนไหนธรรมานุปัตติธรรมโกชุลิสิติปิเวระติเนอีโนถ้าโพสิงคนบาได้เวอะมะแคบเนาะตะคุติยอารมณ์ติตาแกอไปง้าไปง้ากุหมี่ยวผิดเดอไปง้าติสสะไปง้ายาเด ทีมาทิสสาโหดิกะท้าพี่แล้วเนาะสอบยาศีลนตัวมาผิดแล้วดาวสะจังปุณณสปรังเบิกขุเวเบิกขุธรรมเมตุธรรมานุปัตติเวระติสตุตุอริยะทิสเสตุเบิกขุเวยันโนปุณณสปรังนอกตะเมียวผิวอ่ะเบิกขุยอกิยะหันติสตุตุอริยะทิสเสตุ เลี้ยมโยดอริยะทิสสาโดนัยมิญญัตเตทิสสาโตมุอริยะปุคคุริยะทิสสามิญญัตเตอริยะปุคคุริยะทิสสาโตมุมิญญัตเตเมสวะพะยาฮ้อเดทิสสาทีนี้อธิเบยတော့မျိုးမျိုးပေါက်တယ်ทิสสาทิสสาทิสสาဆိုတာမြင်းမြတ်တဲ့ပုဂ္ဂိုလ်ရဲ့ทิสสา เมียนเดเมียพะยาฮ้อจ่าเดติสสาอมันเตยอ๋อสุติสสาတွေကအများကြီးရှိတာဟုတ်ဒါကြောင့်မလို့ရိယာဆိုတဲ့စကားလုံးလေးထည့်ထားတာติสสาအမှန်ဆိုတာတွေကသူကလည်းအမှန်ပဲလို့ပြောတာဟိုကလည်းအမှန်လို့ပြောတာအဲ့ဒီလိုအမှန်လို့ပြောတာတွေကအများကြီးပဲတော့ကမှာသူပြောတာလဲသူဟာသူအမှန်ပဲငါပြောတာကလည်းငါဟာငါအမှန်ပဲကိုဟာကိုမှန်နေကြတာ ကိုမားတယ်လို့ရှိမှမရှိပဲမှန်နေကြတာကြီးပဲအကုန်လုံးငါလည်းမှန်တယ်သူလည်းမှန်တယ်အားလုံးမှန်နေကြတယ်အဲ့ဒီအမှန်တွေကတကယ်ကိုအစစ်အမှန်ဖြစ်တဲ့အမှန်ကြတော့အရိယသစ္စာဒီလိုဆုံးလို့ရနော်အရိယသစ္စာမြတ်စွာဘုရားဟောတဲ့သစ္စာတော့မဟုတ်အရိယပုဂ္ဂိုလ်ရဲ့သစ္စာတနည်းမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ကိုရောက်စေနိုင်တဲ့သစ္စာဒါအကျင့်နဲ့ပတ်သက်သွားတယ် ตอนแรกว่าในกระดานนั้นก็ยันน่ะဖြစ်ကိုရောက်စေနိုင်တဲ့သစ္စာဒါသိရင်ဖြစ်တယ်จันทร์เนี่ยသစ္စာတွေကဒီလိုမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ကိုရောက်စေနိုင်မှုသူကနေသူတော့အမှန်ကြီးပဲလေဒါသာအမှန်တရားဟာအလွဲဆိုတော့ဣဒမေဝသစ္စံမောဂမေညာကိုဟာသာအမှန်တရားဟာအလွဲအမှားဒီလိုယူဆတာအဲ့ဒီလောကမှာသစ္စာသစ္စာနဲ့ပြောတာတွေကအများကြီးဖြစ်နေတယ် ရသော်ဗျာအရိယသစ္စာလို့သုံးတာเนาะဒါကိုသတိထားဖို့ပေါ့အလကားဒီစကလုံးက
Tera Mahofu. Kami Sadu do Ria desedu, Ria desa, Limio who swagono, Damedu, Damado, Nai, Damanuba di Damahu, Pamanshu di Pu, Damahu, Shulia, Wiradi Nei. Katinsa Bana Bakui, Baku, Damedu, Damanuba di Wiradi, Sadu do Ria desedu. Bakui Yano. Katensa bedo len, beku yahani. Sadu du ria desedu. Ria desa lemu hu swagono. Tame du tamado nai. Tama nubadi, tama hu shuli, wehreti, nidani. Desa liba hu shu nide, surapeluhale. Chen lemia sabia home. Ida beku beku, idan dokandi, yatabu dan basanati. Edit the way loot. Beku yando, ida, idanaro na beku yandi. Ida, ideadi, dokan dokati. Doka lo tamatare diario. A yan doka, idan doka. Tobiara, dokas are dave, da dokawe, da doka. Hello, the upon like a kajero. Shudia aloha doka. Logi say sira de di, nandiari aloha. Logi say sira de lusure, nandiari hale doka. Dilusulura bok, no? Doka lusuraria, eraria. Babilu, doka lu, piora le lusue. Two sura Sasosia gombido Kasura Go teneha de kuma machide ya Kasura Donyane ladran dure Gongingu kalu kor Gongin sura lehavian bama machide ha sulure Two sura Yonzagone, a maibo ya Yonzagone, Balu Yonzagono say Ananda soriru, atu apokdiru, no, lumalojinariru, okono, and my bone machine. Time my bone is we shall do the she did it, do the dog on your gong, no. Eddie, the guest, Jeeves, my bones, a malojinari pit had any as evenly. Twaji and let analysis hood. Analysis hood, eh? Lojin the Adakuma machine, and that's the machine, my bone yellow, eh? Luya Kanago Yia Leve Chi Yon the Agone Kobao Dara Mawa Twitter go yon the Ajibe Lu Kanago Yu Chi Yon the Aji Rejibe Kono. Now Bido Shoga who the Mia Bema Shira don't so T Kanakuma Vishi. Navi Yogari Alan di Kanakuma Shit. Pero Yokanago Majaro, but you may don't allow the Yoga Muri. Swak up Bido Chipolane. Say Jaro Yoga Mishula, so do a poso did it, no? Say my level, Yonzi Agone, Yoga Rishide. Say them, my Yonzi Agone, Yoga Riabarido. Oh, Maria Lucenaru, Mondi Daru, Mama Nari, Dedaru, Daria, say it, Yonzi Agone, Yoga Riva. Ero, sorry, Madame Yaha, Dikanarema, Supone, Dachilu, Dikanaja, do, Yonzi Agoneta, Dilu Salura, no? A so man to see go out. Pumada Gazi don't like Nadagon, Nadaga, you that cheap Pesonze Goma suit as a Pesonzi massage on Lota Nadaga, you that cheap Pesonze Goma suit. And other way, two suit at Debe, Yonza Gone. Pay and cut the aloha. Nyanya was a little suit down in the Eddie Pia, Mandemia, Bema Shida, don't say. T. Kanago Mava Sheet. Kanago Mava, Piri, and Eddie, Yogari, Konoti Masuri. My bony little way. Tell them what to do. John Zagone. Ka. Go at ten like that, Mieme Lutine, Mieu. Go at Chana Melutine, Machanao. Go a go by Nelotin, my by Lama Lutin, and my law. The cool mamma she, go tenari. Ka, pa mamma she, ya. Eddie David, the cool bombido, do car, Lubiora, no?
ကိုယ်လိုဆင်းရဲလို့ဒုက္ခခေါ်တာမဟုတ်ဘူးသို့တော်လည်းနိုင်ငံသားတွေမှာအခုဒီသစ္စာလေးပါးကိုဗုဒ္ဓဗျာနဲ့အခါမှာ အနိစ္စဆုံးနည်းနည်းပါးပါးပြန်ရင်တော့unsatisfactoryness လို့ပြန်ရင်နည်းနည်းနိစ္စတယ်ကျေနပ်စရာမကောင်းဘူး တို့ဆုံးလို့ရနော်အဲ့တော့ကောင်းပြီဒီမှာပထမသစ္စာမှာဣဒံဒုက္ခံတိယထာဘူတံပသနာတိဒါကြီးကိုဒုက္ခလို့သိရမယ်တဲ့ယထာဘူတံအမှန်တိုင်းအစ်မှန်တိုင်းဒါပြလူတွေသိနေအစ်မှန်မဟုတ်ဘူးလို့ဆိုတဲ့အဓိပ္ပာယ်ရောက်တယ်တလွဲနားလည်နေတယ်ဣဒံဣဒိယာစီဒုက္ခံဒုက္ခပဲဒုက္ခသစ္စာပဲဒုက္ခအမှန်ပဲဣတိဆိုယထာဘူတံဟုတ်တိုင်းမှန်စွာ ပါဇာနာတိတိဣဒါဘာကိုပြောတာတော့ဆိုတော့တပည့်ဆက်ကြတယ်မှာပါတယ်သစ္စာညာဆိုတာကိုပြောတယ်နော်သစ္စာညာတခုတည်းကိုပြောထားတာဟိုမှာသစ္စာညာကိစ္စညာကတညာလို့ဒါအလုသဘောပါအမှန်တမ်းရှင်းသစ္စာညာဆိုတာကိုလိုအပ်မဲ့လုပ်ငန်းတွေကဒီဟို အနေထားတစ်ခုကိုသိတာပြောတာဘယ်ဟာတွေကအမှန်တရားဆိုတာတွေကိုပရမရှိဥစ္စာဟိုပစ္စည်းစင်းရင်သိတာလို့ပေါ့နော်ပစ္စည်းစင်းရင်သိတာလို့ပဲသစ္စာစင်းရင်ကိုသိတာဘယ်ဟာဒုက္ခလို့သိတာဒါသစ္စာညာလို့ခေါ်တယ်အဲ့ဒါဘာလုပ်เสียလဲလို့သိတာကိစ္စညာဘာလုပ်ရမှလဲလို့သိတာကြာကိစ္စညာကိုလုပ်ပြီးပြီလားမလုပ်ရသေးဘူးလားလုပ်ပြီးပြီလို့သိလို့ရှိရင်တော့ကတ္တညာလို့ခေါ်တယ် ဆိုတော့ဘုရားဒါရှင်းရှင်းလေးခေါ်တာလေအဲဒီဒုက္ခဆိုတာဘာတွေခေါ်တာတုံးလို့သိလို့ရှိရင်သစ္စာညာအဲ့ဒီသစ္စာနဲ့ပတ်သက်ပြီးဘာလို့ရမှလဲလို့သိတာကြတော့ကိစ္စညာအလုပ်သဘောကိုသိတာအဲ့တော့လုံးဝမဲ့ကိစ္စကမလုပ်ရသေးရင်တော့ဘယ်တော့မှပြီးမှာမဟုတ်ဘူးအဲ့တော့လုပ်ပြီးပြီလို့ကိုလုံးလိုက်လို့လုပ်ပြီးပြီလုံးဝမဲ့အလုပ်တစ်ခုကိုလုပ်ပြီးပြီလို့သိတာကြတော့ကတ္တညာလို့ခေါ်တယ်က
ကိုဘာလို့ရမယ်ဒီဆိုတာတိပြီးတော့လှုပ်လိုက်တာပဲဒီဒီပဲနံပါတ်1ကလုပ်ငန်းကိုတည်တယ်လှုပ်ရမှာကိုတည်တယ်လှုပ်ပြီးတာကိုတည်တယ်သုံးခုပေါ့နော်လုပ်ငန်းကိုတည်တာနဲ့ကိစ္စညာတစ္ဆညာနဲ့တူတူပဲဘာလို့ရမယ်လို့တည်တာနဲ့ကိစ္စညာနဲ့တူတူပဲလှုပ်ပြီးပြီဆိုတာတည်တာကတညာ အော်တစ္ဆာမလည်းအဲ့လိုသုံးချက်သုံးချက်ဒီလိုသွားအခုလည်းဒုက္ခဆိုတာဘာတွေလဲလို့ဆိုရင်အဲ့ဒီကာမရူပအရူပဆိုတဲ့ဘုံသုံးပါးမှာရှိတဲ့စိတ်စေတဲ့ဒိဋ္ဌိရုပ်တွေဒါတွေဟာဒုက္ခပဲလို့ဒီလိုသိတာဣဒံဒုက္ခတိဣတရားကဒုက္ခပဲဟူ၍ယထာဘူတံဟောတိုင်းမှာဆိုတာပဇာနာတိတိ အရာဣတရားကဒုက္ခသမုဒယဒုက္ခဖြစ်ကြောင်းတရားပဲလို့ယထာဘူတံဟောတိုင်းမှာဆိုတာပဇာနာတိတိဒုက္ခသမုဒယကိုတပည့်စကြာမာယောဒီမာယောတဏှာကိုအဓိကထားပြီးဟောပေးမယ်လို့တဏှာတစ်ခုတည်းတော့ဒုက္ခမဟုတ်ဘူးဒါကြောင့်မို့လို့ယသဗျာကတုတ်တန်တစ်ခုမှာဆိုလို့ရှိရင်ဒုက္ခသမုဒယဆိုတာဘာလဲဆိုရင်ပရိစ္ဆေသမုပ္ပါဒ်ကြီးတစ်ခုလုံးသွင်းဟောထားတာ အဝိဇ္ဇာလည်းဒုက္ခသမုဒယပဲသင်္ခါရလည်းဒုက္ခသမုဒယပဲဝိညာဏလည်းဒုက္ခသမုဒယပဲလို့ဒီလိုเนาะဆိုင်းဆိုင်းအကြောင်းတွေအားလုံးဟာဒုက္ခသမုဒယလို့သတ်မှတ်တယ်သို့တော့အချုပ်အနေနဲ့ပြောလိုက်တာအဓိကပဓာနာအနေနဲ့ပြောလိုက်တော့တဏှာလို့ဒီလိုပြောတာဖွင့်ရိုးဖွင့်စင်မှာတဏှာလို့ပဲတပည့်စကြတရားမှာလည်းဟောလိုက်တယ်ဒါကအဓိကကြားတာတစ်ခုကိုပြောတယ်လို့ဒီလိုမှတ်ရမှာ
Janaria doka the Muria Maholo Bioram Hopu. No? The Cardinal, the Kureva Bioras, I go let the Kureva Bioram, eh, the Cardi. Twins are a little bit, Tomingo in as I need a little bit of one, Bio, Tomins are a bit Bioram. Eddie David, you. A young Ideadi doka the Muria doka chichon deadi, Idi, the Yetabu dan Hodai Manso, Pasana di. ยันอิเตยาติทุกขนิโรธทุกขชุญญะยาติอิติโตยถาพุทธังหุไตมันสอปัสสนาติติทุกขนิโรธะเนี่ยนิพพานสุเรตะวอลีโหดิมาရှင်းပြတာทุกขสุราบาริแลเบไล่လို့ရှင်ทุกขสุราอุปรณะขันธ์นี่โหขอราดิมาตังไคเตนะปิสุปารณะขันธ์ทุกขလို့ဆိုอุปรณะขันธ์ 5 ခန္ဓာ၅ပါးချုပ်သွားတာနောက်ထပ်မဖြစ်တော့တာအကြောင်းကင်းသွားလို့နောက်ထပ်မဖြစ်တော့တာဒုက္ခနိရောဓလို့ခေါ်တယ်အဲ့တော့နိဗ္ဗာန်ဆိုတာလျှောက်ပြီးတော့ပြောနေစရာအကြောင်းမှမရှိတာနော်ခန္ဓာ၅ပါးရနေတဲ့ဒီဥပါဒနဲ့ခန္ဓာတွေချုပ်ငြိမ်းသွားတဲ့သဘောဟာဒါနှုတ်နိဗ္ဗာန်ပဲစัญญံဖန်မှာနိဗ္ဗာန်သွားပြီဆေးလေးတောက်ချင်တယ်လို့ဟာရှိတယ်နိဗ္ဗာန်မှာဆေးလေးတောက်မှာ အဲ့တော့ဒုက္ခနိရောဓဆိုတာနိဗ္ဗာန်ကိုပြောတာပဲဒုက္ခတွေငြိမ်းသွားပြီလုံးဝငြိမ်းသွားပြီသူကသူငြိမ်းတာကိုပြောတာမဟုတ်ဘူးငြိမ်းအောင်လုပ်ထားလို့ငြိမ်းသွားတာအကြောင်းတွေကိုဖယ်ရှားပြစ်လိုက်လို့အကျိုးရက်သွားတာကိုဆိုလို့တဲ့အဲ့တော့ဒုက္ခနိရောဓဆိုတာဘာဆိုတာကိုသိတယ်အမှန်ကန်သိရမယ်အဲ့တော့ချားပါတာတွေမှာဒုက္ခနိရောဓဆိုတာဘာကိုခေါ်တာတုံးဆိုဒီ အခုအိန္ဒိယမှာခေတ်စားနေတဲ့အိန္ဒိယမှာဒီကနေ့ထိရှိနေသေးတဲ့ဂျိမ်းဘာသာအဲဂျိမ်းဘာသာတွေကဒုက္ခနိရောဓကိုဘာလို့သတ်မှတ်တုံးဆိုအသိဉာဏ်ဘုံကိုဒုက္ခနိရောဓလို့သတ်မှတ်တယ်သူတို့ကဘာပေါင်း900ဆိုတော့နည်းလားသူတို့တမြင့်တမျောကြီးနေရာမှာပဲကောင်းကင်ဘုံမှာနော်နှစ်နဲ့ပြောတာမဟုတ်ဘူးကဘာနဲ့ပြောတာတကဘာတကဘာဆိုတာအမြဲတမ်းရှေ့လျားတာမေ့နေလောက်အောင်နေရာမှာ အဲ့တော့အဲ့လောက်ရှိတာကြီးကိုသူတို့ရသွားတယ်ဆိုလို့ရှိရင်တော့ထင်မယ်ဆိုလဲထင်စရာကြီးပဲပေါ့ဘကပြမကြီးကြည့်လေသူကပြမဘုံတစ်ခုကနေပြမဘုံတစ်ခုကူးပြီးတော့ဖြစ်နေတာဆိုတော့သူတို့ကသေးတယ်လို့သိသိရတာမှမဟုတ်ဘဲနဲ့ခဏလေးရက်စီလေးမိတ်ခနဲ့ဖြစ်သွားရင်နောက်တော့ဘွားကနေဆိုအသိဖြစ်သွားပြန်တာဖေးကလူသိတာမသိလိုက်ဘူးဟာတော့ဟန်ကြတယ်နော်အတုပါလဲဖိတ်စာကန်းစရာမလိုဘူးသူ မတားလဲချစရာမရှိဘူးမိတ်ခနဲ့ဆိုဟိုကလည်းပျောက်သွားတာအသက်ပေါ်လာအခုတရားတရားမင်းကအခုရှိတဲ့တရားမင်းကသူကငငယ်လေးရှိသေးတယ်ခုမှသူရှိလိုက်ရင်အသက်အစိမ့်လောက်ပဲရှိဦးမှာသူတို့ဘာမှသူတို့နေနဲ့တွေ့ချင်ဘာလို့မြတ်စွာဘုရားလက်ထက်ကမှာဖျားစီတက်ကပညာသုတ်တန်ဈာနာရင်ကနေပြီးတော့သူကတရားအသေးပြီးတော့တရားအသေးဖြစ်သွားတာအဲ့နာတွေပဲပြန်မွေးသွား သူတို့ကြတော့မျက်စီတွေမိတ်လိုက်တယ်လို့ပဲဖြတ်ခနဲ့သေးသွားပြီဖြတ်ခနဲ့ပြန်ပေါ်လာပြန်မွေးသွားအဲ့လောက်ထိအောင်မြန်တာအဲ့တော့ဗကပြမကြီးကဓမ္မပြေဟာနေသာထာဝရဘုံကြီးပဲလို့သူထင်းနေတိုင်းမျက်စောပြာကြွသွားတဲ့အခါသူကဝန်တာအဲ့အကျိုးဆိုတဲ့ဒီဘုံကနေသာထာဝရကောင်းကင်ဘုံကြီးပေါ့နော်ကောင်းကင်ဘုံကြီးကနေသာထာဝရပဲလို့တကယ်ကတော့ကောင်းကင်ဘုံအစွဲလန်းဟာခုမှရှိတာမဟုတ်ရှေးတု
Heaven sura. Jam yora mo nguwa take hold the gongin bo. No. Agula jamari gongin bo. Era yin yon bi ra pyora. Taime gongin bo yaw law de chen a shi ma mi shi da. Buddha vada ma ai gongin bo yaw de chen shi de le. Sandaya atho zan ya yin gongin bo yaw ma de cha. Holo yi bu zo ne lo do pha bya ta khin kae ba so lo wa do kae la ma mo hu. Cha daw cha ma mo hu. အဲ့တော့တခြားနေ့တွေနဲ့ကောင်းကင်ဘုံရောက်ဖို့ဆိုတာမရှိနိုင်ဘူးမြတ်စွာဘုရားဟောထားတဲ့ဒီပြမစိုးတရားလေးပါးကိုကြားနာနာပွားပြီးတော့ဆံရသွားပြီးဆိုရင်တော့ကောင်းကင်ဘုံရောက်မှာပဲကတိုင်းဆယ်ပါးတို့နော်ဒါတွေပွားပြီးတော့ဆံရပြီးဆိုရင်တော့ကောင်းကင်ဘုံရောက်မှာပဲဒါကောင်းကင်ဘုံရောက်ခြင်းအကြောင်းတရားတွေပဲကောင်းကင်ဘုံကိုမျှော်လင့်နေတာအိန္ဒိယနိုင်ငံမှာဘရာမင်တွေအားလုံးဟာကောင်းကင်ဘုံမျ
ရှိတော့ဟုတ်တယ်ကောင်းကင်ဘုံကိုရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်နောက်ပိုင်းကျတော့ဒီအဆင့်တွေကိုမမီတော့ဘူးမမီတော့လို့ဒီကောင်းကင်ဘုံရောက်နိုင်တဲ့အကျင့်တောင်မသိတော့ဘူးသူကမသိတဲ့အခါကျတော့ရန်တန်ပြီးတော့ဆူတောင်းတဲ့အဆင့်လေးလောက်ပဲရောက်သွားတာဘာသာတရားတွေလို့ဆုတ်သွားတာနော်ဆူတောင်းနေတာလေးနဲ့ပဲအခုတော့ရက်သွားတယ်တမန်တော်ကျင့်စဉ်တွေကိုကျင့်ရမှာဟုတ်အဲ့ဒီအဆင့်မမီတော
ကောင်းငင်ဘုံမရောက်ဖဲနဲ့မြေကြီးအောင်ရောက်ကုန်တာပေါ့ကောင်းငင်ဘုံမရောက်ဖဲနဲ့မြေကြီးအောင်ရောက်ကုန်တာဒါတော့သေးကြတာနော်အဲ့လိုဆိုလို့တယ်ဘုရားဘာသာဝင်တွေလည်းကောင်းငင်ဘုံရောက်ချင်တော့တမထချင်းစဉ်ကျင့်ပြီးတော့ဆံရောက်အားထုတ်ဒါကောင်းငင်ဘုံသွားတယ်လမ်းမှန်းပဲအဲ့တော့ဒုက္ခနေရောဓလို့တမထတချို့ကအရုပဘုံကိုတမထတယ်တချို့ကအဲ့ဒီဂျိမ်းဘာသာဝင်တွေကြတော့အနန္တမာနတလို့ခေါ်တ
ตะเนญะตะบงโกตัมมัดเถตรอเอลุตะอุเนตุโกไม่ดูจาวบ่ก้องเวมบงมาเลยตัมมัดถ้ากะนี้ขึ้นมาแล้วบลุตัมมัดเด้อเราไม่ได้อูตะชาบาตาดิตัมมัดถ้าแล้วสิมาบ่เออถ้าริกะเส้นเวลาได้หาริจิเวอะเตซ้ํามะหุเนาะเตซ้ํามะหุโพราสาเปได้มาพะย่าฮอดได้แท้แม้ถ้าริกงปาถ่าล่ะเออเมษะพะย่าเอ้อฤาดุขะนิโรธะบ่ฮู้เด้ดุขะนิโรธะสุรา ตรงเสร็จตรงเนี่ยโจลนไปแล้วสิเดโจลนเนี่ยซะราตะจาจาတော့ဟိုโจรุเนี่ยလဲတက်ဖို့စိတ်ကူးမနေနဲ့ဩโจลนเนี่ยဆိုတာဒီအဖြစ်တရားတွေအကုန်ရက်သွားတာဟာโจลนသွားတာပဲလीအဲ့ဒါလို့โจนี่ก็โจออกมาအဲ့တော့နောက်တစ်ခုကအယံဒုက္ခนิโรธกามินีပฏิပဒါတဲ့အဲ့ဒီဒုက္ခนิโรธကိုရောက်စေနိုင်တဲ့အကျင့်ဆိုပြီးတော့ဒီခါလဲလမ်းကြောင်းมาပေးတာဖះ အရာဣတိယတိဒုက္ခနိရောဓဂါမိနီဒုက္ခချုပ်ရာသူ့ရောက်ရာရှောက်ချောင်းဖြစ်တယ်ဒုက္ခချုပ်ရာသူ့ရောက်ချောင်းဖြစ်တယ်ဂါမိနီဆိုရောက်ချောင်းဖြစ်တယ်ပฏิပဒါအကျင့်ပဲလို့ဣတိဣတိရထာဘုဒံပฏิပဒါအကျင့်ဣတိဣတိရထာဘုဒံဟုတ်တိုင်းမှာဆိုပါသနာတိတိစေပညာသဘောနဲ့အလားတူတယ်ပေါ့ တချို့နိုင်ငံသားတွေကဘုရားဟောတဲ့သစ္စာလေးပါးဟာအစမဟုတ်ပါဘူးတဲ့ဆေးပညာရှုထောင့်ကနေဟောထားတာပါလို့ဒီလိုသိသိအောင်ပြောတဲ့လူကလည်းရှိသေးတယ်နော်ဆေးပညာရှုထောင့်ဆိုတာဘယ်လိုလုပ်ဆိုရောဂါရယ်ရောဂါဖြစ်ခြင်းအကြောင်းရယ်ရောဂါပျောက်ခြင်းရယ်ရောဂါပျောက်ချောင်းစေးရယ်ဒါပဲလေရောဂါရယ်ရောဂါဖြစ်ခြင်းအကြောင်းရယ်ဟောရောဂါကိုအရင်ရှောင်တွေ့ရမယ်ရှာတွေ့ပြီဒီယောဂါဘာကြောင့်ဖြစ်
ชอบกับเจ้าท่านเนี่ยทุกข์นิโรธเนี่ยลาตรันดูดิชอบกับเจ้าสีได้เสียเนี่ยทุกข์นิโรธกามินิมิติวิราลาตรันดูดิอุปมาจารย์เลยไอ้อุปมาเนี่ยเปล่าล่ะเอ้ยที่วิโตติเป็นมาเทศาลีว่ามาเนาะเจ้าเนี่ยจูสิ้นเปล่าสนิทไม่ได้มาจับมาเลยเขาจะช่วยยศวิญญาอายุวิราเสียใจนิวลีลาวิโรไอ้ที่อาชูดาวเนี่ยหอดลูลูบาลูลูฮัลโหลลูมิโอเรียเลยสีดีเลย ตัวเด็กทว่าทำไมก็เลี้ยงเลี้ยงเลี้ยงอะไรลูกจีนยศวิญญาที่ลูกมาหอบฟูดว่าตะเกียจจีนตะเกียบเช่นไหนเนี่ยหลังสิ่งนี้ก็หอดาดีดีจังจะหอดาตุกุรันเจจังจูโกอัตบีพี่กุรันเบียร์เลยแต่ยังเป็นยาที่สิกัดว่าที่สกันนักว่าปัจจุบันมาเบียร์เยาว์น้องแต่ยังเป็นยาที่สิกัดว่า แต่ยังเป็นยาที่สิกัดว่าแต่ยังเป็นยากูรันตีบีโรมาที่สิกัดว่าเลือดจึงต้องบีเรียกมาปกุยเรมีหอบย้อนกูรันเลือดตีเรตีเรได้เลยกูดุยพิบีโรมาหอดาลุยศวิญญาลูกคนนั้นอ่ะนาเรมาจ้าลาลุยย้อนเลยท่าเดี๋ยวลูกมาหมดอ่ะก้องยังอ่ะตั้งลีจ้าลาลุยย้อนเลยท่าเดี๋ยวลูกมาหมดอ่ะยศวิญญากูรันตีบีโรเนาะ กูรันเจนต้องเลือดรีดเลือดทับปีมาฮอร่ามาเยี่ยมชิวเบกฮาเบฮอฮอพี่อากูรันตีปีมาเบียร์ละเสียมันก็เบียร์ละลูกสโลเรแล้วยศวิญญาณดีตั้งมาเบียร์เลยใช่ไหมพออีรูดเรื่อยตั้งวารียานี่เลยขนาดเลยยอดดีนั่นเลย
ဒီတော့ဝါတရားတွေဟာဒုက္ခပဲကိုထင်းနေတာတွေတခုမှမဟုတ်ဘူးဖြစ်ဆိုရံဆိုတွေအားလုံးရဲ့နေရာဖြစ်လို့ဒုက္ခအဲ့ဒီဒုက္ခဘာကြောင့်ရနေတာတုံးလို့မေးရင်တွေ့တာမှုတဏှာဟာအဓိကအကြောင်းပဲဒုက္ခသမုဒယဒါဖြင့်အဲ့ဒီဒုက္ခတွေငြိမ်းနေနေရာရောရှိနိုင်လားဆိုတော့ရှိနိုင်နေနေပါဒုက္ခနေတော့လား ဒါဖြင့်အဲ့ဒီငြိမ်းတဲ့နေရာကိုသွားခြင်းဘယ်လိုလုပ်ရမလဲဒုက္ခနေရောတာဂါမိနိပတိပဒါဘယ်ခင်ရှင်းပါအကျင့်တရားကျင့်လို့ဟောတာဟောသူကလေးနဲ့သူပဲလမ်းစဉ်နဲ့ဒီလိုသွားတာဒါကသစ္စာညာပထမဆုံးသစ္စာဆိုတာကိုသိဖို့အရေးကြီးတယ်အဲ့ဒီမဲ့ဒါဝိပဿနာရှုတယ်ဆိုတဲ့အကွက်ကိုပြောတာမဟုတ်သေးဘူးเนาะ ဒုက္ခနိရောဓတို့ယထာဘူတံပသနာတိနိဗ္ဗာန်ကိုတည်တာဟာနိဗ္ဗာန်ကိုဝိပဿနာရှုတာကိုပြောတာမဟုတ်ဘူးเนาะဆိုလိုတာကသစ္စာ၄ပါးကိုအကွက်ချပြီးတော့ကြည့်မယ်ဆိုရင်ဒုက္ခသစ္စာသည်ဝိပဿနာရဲ့အာယုံဖြစ်တယ်သမုဒိယမဖြစ်ဘူးလားလို့ဒီလိုပြောတာမဟုတ်ဘူးဒါမှမဟုတ်ဒုက္ခသစ္စာထဲမှာအကုန်ထည့်ထားဒုက္ခသစ္စာသည်ရှုเสียအာယုံဖြစ်တယ် ဘာနဲ့ရှုမလဲလို့ဆိုရင်ဒုက္ခနိရောဓဂါမိနိပတိပ္ပရာမဂ္ဂသစ္စာနဲ့ရှုတယ်မဂ္ဂသစ္စာကဒုက္ခပေါ်မှာအလုတ်လုပ်မယ်အလုတ်တွဲလိုက်တဲ့အခါကျတော့ဒုက္ခကိုမဂ္ဂသစ္စာနဲ့သိမယ်ဝိပဿနာလုပ်နေတဲ့အခါမှာဒုက္ခဆိုတဲ့အာယုံကိုဒုက္ခဆိုတာပိုင်းခြားပြီးတော့သိရမယ်အရာဖြစ်လို့ ဘုသူနဲ့ပိုင်းခြားသိပြီးတော့ဆိုရင်မဂ္ဂသစ္စာထဲမှာပါတဲ့အတိညာနဲ့ပိုင်းခြားပြီးတော့သိမယ်အဲ့ဒါလို့သိလိုက်လို့ရှိရင်ရလကပါလဲဆိုဒုက္ခရဲ့ခြုံငိမ့်ရာနိဗ္ဗာန်ကိုသိလိုက်ပြီးတော့သိလိုက်တာနဲ့တပြိုင်နက်ဒုက္ခသမုဒိယဒုက္ခထုတ်လုံးနေတဲ့သမုဒိယကိုလည်းဖယ်ရှားပြီးသားဖြစ်တယ်အလုံးလုံးထားတော့မဂ္ဂသစ္စာတစ်ခုတည်းပဲ ပြောမယ်ဆိုလို့ရှိရင်ဒုက္ခကအလုံးလုံးယုံလုပ်ငန်းဒုက္ခနိရောဓဂါမိနိပဋိပဒါဆိုတာအလုံးလုံးတာထွက်ပေါ်လာတဲ့ရဇက်ကပါလဲလို့ဆိုရင်ဒုက္ခသမုဒိယကိုဖယ်ရှားခြင်းနဲ့ဒုက္ခနိရောဓကိုရရှိပိုင်ဆိုင်ခြင်းပဲသူဆိုလို့တယ်အဲ့ဒါဝိပဿနာရှုခွဲ့အနေနဲ့ပြောလို့ရှိရင်ဒီလိုပဲတွေ့ရ ဟုတ်တယ်လေမီးထွန်းလိုက်လို့ရှိရင်မီးကအလင်းရောင်လဲပေးတယ်အမောင်ကိုလဲဖြောင်းလိုက်တယ်ဒီလုံးနှစ်ခုသူလုံးတာပဲလေလောလောဆယ်ကြည့်လိုက်မီးကထွန်းလိုက်လို့ရှိရင်အလင်းရောင်ကိုလဲပေးလိုက်တယ်တစ်ဖက်ကအမောင်ကိုလဲရှင်းပြလိုက်တယ်အဲ့ဒါလိုပဲဒုက္ခနိရောဓဂါမိနိပဋိပဒါနဲ့ကျင့်လိုက်တဲ့အခါမှာထွက်ပေါ်လာတဲ့ရဇက်ကဘာလို့ဆိုရင်ဒုက္ခနိရောဓကိုလဲသိလိုက်တယ်ဒုက္ခသမုဒိယကိ
ตมุริยาကိုရှင်းပြထားအမောင်ကိုရှင်းလိုက်တာနဲ့အတူတူပဲလို့ဒါကမ္မထာထုတ်တဲ့အခါမှာရှုရမှာဒုက္ခနိရောဓကိုပဲရှုရမှာအဓိကကိုပြောတာเนาะဘာနဲ့ရှုမက်ကနဲ့ရှုမှာဘာရမှာတော့နိရောဓကိုရမှာနိရောဓရတော့ဘာဖယ်ပြီးမှရတာတော့တမုရိယာကိုဖယ်ပြီးမှရတယ်ဟောဒီလိုဆိုလို့တာပေါ့เนาะ အဲ့တော့ဒီနေရာမှာသစ္စာ၄ရပ်ဆိုတာအလုံးသဘောနဲ့ပတ်သက်လာတဲ့အချက်၄လုံး၄ခုစလုံးကိုမြတ်စွာဘုရားသစ္စာညာအနေနဲ့အရင်ပေးလိုက်တာဖြစ်တယ်ပေါ့ဒီသစ္စာညာနဲ့သစ္စာညာမဲ့ဒီထဲမှာဟောထားတာအခုအချိန်မှာကိစ္စညာတို့ဘာလို့ဒီမှာမဟောမထားဘူးသစ္စာညာသစ္စာသိဖို့ပထမဘာနာဝါရောနေထိတော်တဲ့ဒါကတော့ ဟိုမြစ္စည်းမနိကေမှာပထမဘာနာဝါရဆိုတာသူကဒီဟာတွေကိုရွတ်ဖတ်တရေစရဲခါမှာအချိန်ကန့်တတ်ချက်လေးတွေရှိတယ်ဘာနာဝါရဆိုတာတခါရွတ်တခါရွတ်ဆိုပြီးတော့ရှေးကတန်စင်နဲ့ရွတ်တဲ့ဟာမှာဒီနေရာမှာတခါရွတ်ပြီးတော့နားမယ်ဆိုတာပထမဘာနာဝါရဒုတိယဘာနာဝါရဘာနာဝါရဆိုတာရွတ်ဖတ်တဲ့အချိန်ကိုပြောတာ အဲ့ဒီရွတ်ဖတ်တဲ့အချိန်မှာသူကသတ်မှတ်ထားတာရှိတယ်စကလုံးပေါင်းဘလောက်ဆိုရင်တစ်ချိန်လို့သတ်မှတ်ထားတာရှိတယ်အဲ့ဒီသတ်မှတ်ချက်
ပြည့်တဲ့နေရာလေးကိုဒီဟာဒီနေရာမှာဇန်နာတယ်လို့ဆိုတာเนาะတအုံးလုံးယွင့်ရင်တို့ကပထမဘာနာဝါရလို့ဒီလိုသတ်မှတ်ထားတယ်အဲ့ဒီစာတန်လေးကိုထည့်ရိုက်ထားလို့ဒါเนาะဝိဉ္ဇဉ်ကြမှာအဲ့ဒါပထမဘာနာဝါရောဒုတိယဘာနာဝါရောစံတဲ့ကြမ်းဟာဘယ်နှကြိမ်ရွတ်မယ်ဆိုတာလေးတွေရွတ်တဲ့အတိုင်းတားနဲ့အချိန်နဲ့စလုံးနဲ့သတ်မှတ်ထားတာလေးတွေရှိတယ်အဲ့ဒီအဓိပ္ပာယ်ပဲဖော်
ဒုက္ခသစ္စာနေတိတာတဲ့ဒုက္ခသစ္စာကိုကြဲချက်ပြီးတော့ဟောမယ်ဘုမာကျင့်နေတဲ့ပြောထားပြီးတော့ကတမင်းစာဘိက္ခွေဒုက္ခအရိယသစ္စာဘိက္ခွေရဟန်းတို့ဒုက္ခဒုက္ခလို့ဆိုတဲ့အရိယသစ္စာအရိယတို့ရဲ့အမှန်တရားဟာကတမင်းစာဘယ်ဟာလဲဒုက္ခအရိယသစ္စာကိုတိတာမြင်တာတဲ့စကားလုံးနေနဲ့မြတ်စွာဘုရားရှင်းပြီးတော့ အလုံးနားလေအောင်လို့ရှင်းတဲ့သဘောထားစာတိပိမွေးဖွားလာတယ်ဆိုတာဒီလူတွေမွေးလာတာတွေမဟုတ်ဘူးတဘာဝတရားဖြစ်လာတာကိုလည်းပါနော်ဥပမာမဲ့အတန်ကလေးပေါ်လာတာအဲ့ဒါအတန်လေးရဲ့စာတိပဲပေါ့ဖြစ်လာပြီးပြောင်းသွားတာပဲလေဘာသာမဲ့ဖြစ်ဖြစ်အဲ့တော့ဖြစ်လိုက်တာဟာဒုက္ခတွေရဲ့တရားဖြစ်လို့စာတိပိဒုက္ခလို့ တရဝရီဆိုလို့ရှိရင်တော့လူဘဝဟာရလာတဲ့မွေးဖွားလာမှုပေါ့မိခင်ဝါနဲ့မှာသရေတီးလာမှုဟာသရေတီးလာမှုကနေမွေးဖွားလာသည့်အထိစာတိပိဒုက္ခစာတိပိဖြစ်ရခြင်းမွေးဖွားရခြင်းဟာလဲဒုက္ခဒုက္ခပဲဒုက္ခတွေကိုသေုပ်ထုတ်ပြတာနော်စရာပိ ရင့်ရောအိုမင်းရခြင်းဟာလဲဒုက္ခဒုက္ခပဲတဘာဝတရားတွေရင့်ရောလာတာကိုပြောတာနောက်ကြရင်သူဇာတိဆိုတာပါဇရာဆိုတာပါရှင်းပြလိုက်မယ်ခုချိန်မှာဒီလောက်လေးပဲမှတ်တာနော်မရဏံပိတေရခြင်းဟာလဲပဲဒုက္ခဒုက္ခပဲတချို့ဆောင်းတွေမှာဖြာတိဆိုပါသေးတယ်နော်ဖြာတိပိနာရခြင်းတွေဒီမှာမပါဘူး စာရိမာစာတိပိဒုက္ခစရာပိဒုက္ခဒါပဲမရဏံပိတေယခြင်းဟာလည်းပဲဒုက္ခဒုက္ခပဲတောကပရိဒေဝဒုက္ခဒေါမနတုပါယတာပိတခုစီမှတ်ဖို့လိုတယ်တောကဆိုတာဗမာစကားဖြစ်နေပါပြီတောကကတော့ဟောဆိုရင်လည်းပရိဒေဝငိုကြွေးရတယ် ဒုက္ခကိုဆင်းရဲကိုဆင်းရဲမှုဒေါမနတာစိတ်ဆင်းရဲမှုဥပါယတာလို့ပုံဖြတ်ဒေါမနတုပါယတာဥပါယတာစိတ်ပင်ပန်းရမှုချို့ကြတော့မငိုနိုင်ဘူးလေတောကတွေတအားများပြီးမငိုနိုင်လို့ဖေးကလူကတိုက်တွန်းနေငိုလိုက်ငိုလိုက်နေလှုပ်သေးတယ်နော်ဥပါယတာ တအားပင်ပန်းပြီးတော့စိတ်တွေကတအားပင်ပန်းသွားတယ်ဒေါသပဲဒီကကောက်တဲ့အခါနော်စိတ်ပင်ပန်းမှုစိတ်ပင်ပန်းမှုတို့ဟာလည်းပဲဒုက္ခဒုက္ခပဲဘုရားဟောတဲ့အထက်မှာတော့ဒါတွေကတော့တကယ်ဒုက္ခတွေကိုသေုပ်ထုတ်ပြီးတော့ဟောတာနော်ခုနအတိတ်ပဲနဲ့ဟိုအကုန်မဟုတ်သေးဘူးနော်ခုနအတိတ်ပဲကဘာလို့ ရှင်စရာကောင်းပြီဘာမှမရှိဘူးဆိုတာအကုန်လုံးကိုခြုံပြောတဲ့ဒုက္ခအခုဟာကတော့တကယ်ဒုက္ခတွေလူတွေနားလည်အောင်လို့မြတ်စွာဘုရားဒါဟောတာကြည့်အပိယေဟိတံပြောကောပိအပိယေဟိမချက်အတော့သရဝသင်္ခါရမချက်အတဲ့သရဝမချက်အတဲ့သူဆိုတာတက်ရှိကိုပြောတာသင်္ခါရဆိုတာတက်မဲ့ကိုပြော မချက်တော့တတဝသင်္ခါရတို့နဲ့တသိတမဲ့တွေလူတွေကတသိမှချက်တာမှမဟုတ်တာတမဲ့လည်းပဲမြတ်နိုးကြတယ်လေကိုပစ္စည်းလေးကိုဆိုရင်မကံရဲ့မထီရဲ့မတို့ရဲ့ဒီလိုဟာရှိသေးတာဟုတ်အပိယဟိမချက်မနစ်တဲ့အတ်တဲ့တတဝသင်္ခါရတို့နဲ့တံပယောကောပေါင်းဆောင်ရခြင်းဟာလဲဒုက္ခဒုက္ခပဲ
ชิอัตโตตระวะติงคาระโรเนปุยปโยก็ปิคั่วขวายะเจหาเลยเวทุกข์ทุกขะเวตัมปโยกะก็ป้องส่งยะละหุยปโยกะคั่วยะละกุโลจินะปิสีลีเนกุโลจินะปิสีลีเปี่ยวตัวเลยอ้อคั่วขวากุมเตระลุเนอดุเนยะเลยอะปิตัมปโยก็ นั่นคือยันเปิดสันนั่นแหละเป็นที่ตั้งบิดเอาคำทีนี้มาปีกันนักขึ้นเช่นนี้ลูกจะช่วยเสียเราอีเดียกระมังมาอ่อนเพี้ยนเนี่ยบ่เลยยาเมษันนั่นแหละเป็นที่ตั้งบิดเอาคำลูกชิดเนี่ยบ่ปีกันนัดทักวันนี้เช่นนี้ละปาลิสาเป็นมาที่เราทำยันเอซันนั่นแหละเป็นที่ยันเอซันนั่นแหละเป็นที่ตั้ง ไอ้สังโลจินะยากูอ๋อยันเปย์สังยันปีไอ้สังต้องบอกยาเมย์สังยาเมย์สังลูกพี่ยังป้าอุปโภคเลยยาเมย์สังไอ้สังโลจินะยากูยันปีนั่นแหละเป็นที่เมียนะนั่นแหละเป็นที่เมียยันนั่นแหละเป็นที่เจมียะทำบิดทุเมียเจหาเลเวลเดียวกันทุกคาเวสรุปละโลจินะเมียระเลเดียวกา ลูจินเลยเมียราเลยเดี๋ยวข้าที่เดี๋ยวข้าเรียกเราดูดีเลยเดี๋ยวข้าเรียกมีสัมผัสยังหัวไหลเถอะคนนั้นเบื่อเลยได้เบื่อเนี่ยที่เดี๋ยวข้าเรียนไม่ใช่ไม่ได้บุเนาะที่เดี๋ยวข้าเราสับพารินลูกยันลูกยันไหนเนี่ยบ่ถ้าเรียกสับพารินลูกยันถ้าเรียกเต็มไปป่าอธิการเดี๋ยวข้ามาป่าวุ่นเสียตัวสับพารินลูกยันเลยอธิการเดี๋ยวข้าว่าเราสั่งตั้งใครเดินหน้าเป็นสุภาระเนคันดาเดี๋ยวข้าถ้าอธิการเดี๋ยวข้า ตั้งแต่เดินหน้าเช่นเดียวกันเป็นสังฆามิโยกุโนอุบารณะขณะอุบารณะขณะดูดีทุกข์ดูดีโอ้ขณะงาบะอุบารณะขณะงาบะทุกข์เป็นลุทุลุสุลุเรนเนาะข้ามีเกติเนียมายันนาจายะ